လူငယ်များစီလုံးညညရေးအတွက်ရည်ရွယ်ကျင်းပတဲ့၅ချိန်မြောက်မွန်လူငယ်များနေ့အထိမ်းအမှတ်အခမ်းအနားကိုဒီဇင်ဘာ28ရက်နေ့နနက်9နာရီအချိန်ကမွန်ပြည်နယ်တန်ဖြူစရဲမြို့နယ်ရှိဝါခီယူကျွော်မှာပြမပြုလုပ်ခဲ့ပါတယ်။ဒီအခမ်းအနားကိုမွန်လူငယ်များသွေးစည်းညညရေးအနာဂတ်လုပ်ငန်းစဉ်များအားဝိုင်းဝန်းလှုံ့ဆော်ကြရန်နဲ့ဒေသအသီးသီးရှိတဲ့မွန်လူငယ်များရဲ့ချစ်ကြည်သွေးစည်းရေးကိုတည်ဆောက်နိုင်ရန်ရည်ရွယ်ကျင်းပခြင်းဖြစ်ကြောင်းကိုလည်းမွန်လူငယ်များနေ့ကျင်းပရေးဦးဆောင်ကော်မတီဝင်မင်းစာနီဦးကပြောကြားပါတယ်။မွန်လူငယ်များနဲ့ကျမ၏ဥဆောင်ကော်မတီဝင်မင်းညံတက်ရမန်ကအခုလိုပဲပြောပါတယ်။အဓိကတော့မွန်လူငယ်တွေကျွန်တော်တို့လောက်လာရွေးချက်ကပါလဲဆိုတော့ဒီမွန်လူငယ်တွေကအဓိကကျွန်တော်တို့လူငယ်နည်းနည်းရရမှရှိနေတဲ့လူငယ်တွေကလာပြီးတော့မှကျွန်တော်တို့ဟိုဘုံစုံရက်တစ်ခုအနေနဲ့ဟိုအမြင်တွေကဖလှယ်လို့ရအောင်နောက်တစ်ခုမှဒီချိန်မှာဖြစ်ဖြစ်နေတဲ့နိုင်ငံရေးခြေအနေတွေအမျိုးသားရေးနဲ့ပတ်သက်တဲ့ခြေအနေတွေကဒီကလူငယ်တွေချင်းချင်းမှာကျွန်တော်တို့ဖလှယ်လို့ရအောင်သူတို့အသိခွေးရအောင်နောက်တစ်ခုကပါလဲဆိုတော့အဓိကလက်ရှိရှိနေတဲ့ဒီအခြေအနေပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ဒီအမျိုးသားရေးကိစ္စကိုကျွန်တော်တို့ဆောင်းဆိုးပြီးတော့ကျွန်တော်အများကြီးကျွန်တော်တို့အဓိကထားပြီးတော့ကျွန်တော်တို့ဆွေးနွေးခဲ့တာပေါ့နော်အဆိုပါမွန်လူငယ်များနေ့အထိမ်းအမှတ်အခမ်းအနားတို့မွန်ရဟန်းတန်ကားတော်များမွန်ပြည်နယ်သည်ပါတီဥက္ကဋ္ဌနိုင်ထောင်မွန်မွန်ပြည်နယ်လွတ်တော်ဒုဥက္ကဋ္ဌဒေါက်တာအောင်နိုင်ဦးမွန်ကရင်တနင်္သာရီရန်ကုန်ပဲခူးစားဒေသများမှာမွန်လူငယ်များပလောင်တော်အောင်စားတဲ့တရင်သားလူငယ်များဒေသခံပြည်သူများတက်ရောက်ခဲ့ကြတာဖြစ်ပါတယ်မွန်လူငယ်များနေ့ကိုကရင်ပြည်နယ်ကြာအင်းစိတ်ကြီးမြို့မှာပထမအကြိမ်ရေးမြို့နယ်မော့ကနင်ကျွော်မှာဒုတိယအကြိမ်မူရုံမြို့နယ်နှိပရော့ကျွော်တွင်တတိယအကြိမ်နဲ့ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ကော့ပိန်ကျွော်မှာစတုထအကြိမ်ကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်